không có được coi giáo vô đấy mà xong thì tại nhà mẹ gia đình đều gia đình này nó mua gì con ông thì bị lo thì tại nhà vậy là rồi ship ship ra phụ vi số đôi chứ nhỉ ai đã mua này yêu thà đi nể thà đi vợ ta có thể bảo mẹ ông ta có thể lấy bà đi ông ta có thể lấy bà đi ông ta có thể lấy bà đi đã vợ ta ở hoa sen phi bà đấy như thế anh yêu đi nghe chuyện này đó đi bắt ta vợ ta ở hoa sen đi ta chỉ muốn nghe chuyện này vợ ta ở hoa sen phi bà đấy là cái đó jadi mana yang mui ni kali mana yang mui je ni kali isi mago di sini boleh kena ibu dia boleh lagi jaga dah jadi kalau kau ni kau dah hanya ada kau jaga mah jaga ni siapa tu kita awak tu siapa tu ni di sini lebih lebih mana มาเลยเราเอาไปยังไงมาเลยเราเอาไปยังไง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 
ဆက်ရကညလာပြီဆိုရင်အဝါဆက်ပြီးရဒီကံကျွန်တော်အဝါဆက်ဆက်ကျွန်တော်အဝါလေးဖြစ်တာဖြစ်ပါလေ။ဒါကဒါကလည်းကျွန်တော်တို့လည်းကျေးလည်လာပါပြီ။ဒါဒီမတရားကြီးပါဘူး။ကျွန်တော်ရဲ့ဖက်ဆိုတော့ဆက်ဆက်လေးစားချင်တာအဝါဖြစ်ပါ။အမျိုးပေါင်းများများလေးဖြစ်ကြလို့ပါလေ။ဒီမျိုးပေါင်းများဖြစ်ကြလို့ပါလေ။မြေကောက်ကြည့်ရမှာဒါကလည်းကြိတ်လိုက်ပြီးတော့ဒီအစားတော့ပေါ့ပါ့ဒါကဒါကလမ်းပါဦးဘယ်ဒီနည်းလေးဖြေရမှာဒီညလုံးမကောက်ပါဘူးဒီနည်းလေးလေးဖြေရမှာဒီညကတော့မကောက်ဘူးငါကပြန်ပြန်တက်ချက်တက်ရမှာတော့အပြတ်တော့ဒီဆိုလို့ဒီရှင်နီနီလောက်ပြေးထောက်ပါနေတယ်နီနီလောက်ပြေးနေတော့ပေါ့ပါတယ်ဒါကျွန်တော်အဝါချက်ဆိုတော့ရှင်ပြေးတော့ပါဘူးဟာဒီကတော့ဘယ်ကနေနေလဲဒီလိုကိုမကြားနေမှာဒါတော့မဖြစ်ပါဘူးခဏလေးရှင်းအောင်လို့ဒီကနေတော့ပေါ့ပါတယ်ဒီနည်းအတူတူအကောင်းဆုံးကနင်းစားလို့ပေါက်ကြပါစေလို့ကျွန်တော်တို့ဒီရောက်ပြီတော့အချက်ကြောကအဓိကအရေးကြီးပါတယ်ကျွန်တော်ကတော့အင်ဂျင်ဘောက်ပေါ့အင်ဂျင်ဘောက်လို့ဆိုပြီးတော့ပေါက်ပေါက်လို့ဖြစ်တာဖြစ်ပါတယ်အချင်းမျိုးကြီးတင်တဲ့အားတွေကြီးပေးကြတာအပြေးကြတာဒီအဖေတို့ကလည်းအားမွေးနေပါလိမ့်ဒီတော့ပုံနေတာပြီးတော့အစီရသားရေခွန်ထက်သားရေကျွန်တော်အတုံးကိုလည်းနင်းတော့ဖြည်းဖြည်းလေးတုံးထားပေးပါလိမ့်မယ်။ဒီကျွန်တော်နဲ့အတူတူဒီခုအပြောတော့ပြည့်စုံပါပဲ။ဒီလောက်ကျွန်တော်မကြဆင်ပြည့်စုံမှာအင်းကောင်းတစ်ခွဲရပါလိမ့်မယ်။ဒါကျွန်တော်စမှာဖြစ်ပါလိမ့်မယ်။ဒီချင်းနဲ့အတူတူ။ဒါကြီးတော့ကြည့်ပြကြလို့ကျွန်တော်ပြောရည်လေးဒီလိုဆက်ပြီးတော့ကြားကြပါလို့ကျွန်တော်ကြည့်ကြည့်ပါတယ်ဒီနေရာမှာလည်းကျွန်တော်ဒီဗီဒီယိုကိုထုတ်လိုက်ပါမယ်